မြန်မာနိုင်ငံရှိတရားမဝင်ကြားဖြန့် online ရာဇဝတ်ဂိုင်းနစီကိုနိုင်ငံသားတွေဖျားယောင်းသိမ်းဆောင်ပို့ဆောင်ခံရတာကနေအကာအကွယ်ပေးဖို့ထိုင်းမြန်မာနယ်စပ်မဲဆောက်မှာရဲတပ်ဖွဲ့ကအချိန်တလားကြာခေချစစ်ဆင်နေတယ်လို့ဘန်ကာပို့သတင်းမှာဖော်ပြပါဗျာ။စစ်ဆေးဂိတ်ကိုတော့အင်းင်းချင်းမြန်မာနိုင်ငံစီတွားရောက်ဖို့အဓိကလမ်းကြောင်းအနေနဲ့၃လရှိတဲ့မဲဆောက်ခရိုင်အဝေးပြေးလမ်းမကြီးစနစ်မှာချထားတယ်လို့လူကွန်ကူမိုတာစီနေနေဌာနကဗိုလ်မှူးကြီးတယောက်ကနိုဝင်ဘာလ29ရက်နေ့မှာပြောကြားလိုက်ပါဗျာ။နိုင်ငံသားအများစုဟာထိုင်းနိုင်ငံကိုတရားမဝင်ဖြစ်စေတရားဝင်ဖြစ်စေရောက်ရှိလာကြပြီးအလုပ်လုပ်ဖို့တစ်ဖက်အင်းနီချင်းနိုင်ငံကိုဆက်သွားတဲ့အခါမဲဆောက်ကိုဖျက်ပြီးသွားလာကြတာကိုအချက်လက်တွေကညွှန်ပြနေပြီးတချို့ကတော့တရားမဝင်အလုပ်ကံတွေအတွက်ဖျားယောင်းခံခဲ့ရတယ်လို့ပြောပါတယ်။မဲဆောက်ခရိုင်အဝေးပြေးလမ်းမကြီးစနစ်ကတော့နိုင်ငံသားတွေအနေနဲ့တရားမဝင်လမ်းကြောင်းကနေရောတရားဝင်အထောက်အထားနဲ့ပါမကြာခဏသုံးလေးရှိကြလို့ဂိတ်ချစစ်ဆေးတာဖြစ်ပြီးအထူးသဖြင့်တော့တရုတ်နိုင်ငံသားတွေကိုစကန်ဖက်စစ်ဆေးတာတွေကိုအဓိကလှုပ်ဆောင်သွားမယ်လို့သူကဆိုပါတယ်။စစ်ဆေးရမှာတော့မြန်မာနိုင်ငံစီသူတို့ရဲ့ခီးစင်မှာတရားမဝင်အလုပ်ကံတွေအတွက်သွေးဆောင်ဖျားယောင်းခံရနိုင်ခြေတွေကိုတရေပေးသွားမှာဖြစ်ပြီးစစ်ဆေးဂိတ်တွေကိုလည်းတလားကြာထားရှိသွားမယ်လို့ပြောကြားထားပါတယ်ခင်ဗျာ။